အားလုံးမင်္ဂလာပါရှင်မိုင်လီကိုရီးယားလက်စင်ပေ့ချ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မိုင်လီကပေါ့နော်နေ့စဉ်သောစကားလုံးလေးအနေနဲ့အာရှင်းပြပေးခြင်းနဲ့အကြောင်းအရာလေးတစ်ခုရှိပါတယ်အဲ့တော့အာမိုင်လီနေသိပ်မကောင်းတဲ့အတွက်ပေါ့နော်အတန်လေးကတော့နည်းနည်းလေးဝင်နေတယ်အဲ့အားလေးကိုတော့နည်းနည်းလေးအမြစ်တာရခံချင်ပါတယ်ရှင်ဒီနေ့ပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့မနာလိုဖြစ်တယ်ဆိုတဲ့စကားလေးနဲ့ပတ်သက်ပြီးတော့စကားပြောလေးပဲဖြစ်ပါတယ်မှတ်မိလို့အောင်မိုင်လီကစကားလေးနှခုံးကိုတငယ်ချင်းညီချမပေါ့နော်သုံးလေးရှိတဲ့စကားလေးနှခုံးကိုအာပြပြပေးခြင်းပါတယ်အာနေမနာလိုဖြစ်နေရလားနေမနာလိုဖြစ်နေရလားကိုပြောမယ်ဆိုလို့ရှင်ဥမာကိုကတခုခုပေါ့နော်မျက်နှာตาပေးခံရတဲ့အခါမှာအာကိုရဲ့တငယ်ချင်းအဖြစ်ကိုမောင်တော်မအဖြစ်ဖြစ်ဟင်းနေငါမနာလိုဖြစ်နေရမလားပေါ့နော်နေမနာလိုဖြစ်နေရမလားအဲ့လိုပြောလေးချစ်ကြတယ်ပေါ့နော်အဲ့စကားလေးကိုဘယ်လိုပြောသလဲဆိုတော့နော်ဂျီထူနာជីနော်ဂျီထူနာជីလို့ပြောပါတယ်နော်ဆိုတာကြတော့နေပေါ့နော်ဂျီထူဆိုတာကြတော့ဒီအာမနာလိုဖြစ်တယ်ဆိုတဲ့စကားလေးဖြစ်ပါတယ်အာဂျီထူနာជីအဲ့တော့နင်ကငါ့မနာလို့ no နင်မနာလို့ဖြစ်နေရလားပေါ့နော်အာစကားလေးပဲဖြစ်ပါတယ်ရှင်အဲ့တော့နင်မနာလို့ဖြစ်နေရလားကိုတော့ no chill to na chill လို့မေးပါတယ်အဲ့ခါကျတော့ရှင်တစ်ဖက်လူကနေတော့ဘာမနာလို့ဖြစ်ရမှာလဲပေါ့နော်ဘာမနာလို့ဖြစ်ရမှာလဲအဲ့လိုမျိုးလေးပြောချင်တယ်ဆိုလို့ရှင်เนาะ mall chill to na mall chill to ya mall chill to ya ဘာမနာလို့ဖြစ်ရမှာလဲအဲ့လိုပြန်ပြောတာပဲဖြစ်ပါတယ်အဲ့တော့ mall ဆိုတော့ဘာကိုပေါ့နော် chill to ya ဖြစ်ရမှာလဲဘာမနာလို့ဖြစ်ရမှာလဲအဲ့လိုပြောချင်တယ်ဆိုလို့ရှင်เนาะ mall chill to ya mall chill to ya ဘာမနာလို့ဖြစ်ရမှာလဲဆိုတော့စကားပြောလေးပဲဖြစ်ပါတယ်ရှင်ဒါဆိုလို့ရှင်တော့မိုင်လီဒီနေ့ရှင်းပြသွားတဲ့အစကားလေးနှခုံးကိုနားလည်လွယ်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုလို့ရှင် like and share လေးနဲ့အားပေးပါအောင်နော်။အဲ့တော့ဗီဒီယိုလေးတွေကိုတင်တိုင်းတင်တိုင်းမှာအမြဲစောင့်ကြည့်ပေးတယ်။အမြဲတမ်း like and share လုပ်ပေးတဲ့သူတွေအားလုံးကိုချီးစွမ်းများကြီးတင်ပါတယ်ရှင်။အဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုလို့ရှင် like and share လေးနဲ့အားပေးပါအောင်နော်။အားလုံးကိုချီးစွမ်းများကြီးတင်ပါတယ်။နောက်ဗီဒီယိုလေးတွေမှာထပ်တွေ့မယ်နော်။ Bye bye.